တကယ်ပါဒီဘက်ကိုလာရောက်ဘယ်လိုကူညီတော့ပေးကြတဲ့အကူအညီလာရောက်ကြည့်ရှုပေးတဲ့မိသားစုတွေအားလုံးကျွန်တော်ရဲ့ဒီဘက်တောင်ထဲမှာတင်ကြလိုက်ပါပြီအားလုံးရဲ့ချစ်တယ်Yeah, baby.